allowing countries to secure access to vital food and medical. Coronavirus အကျက်အတဲကြောင့်အကြီးအကျယ်ထိခိုက်ထားတဲ့ကမ္ဘာလုံးဆိုင်ရာကုန်သွယ်မှုကတော့အခုနှစ်မှာမျှော်မှန်းထားတဲ့ပုံမှုနည်းပါးတဲ့အတိုင်းအတာပမာဏနဲ့ကျုံဝင်နိုင်တယ်လို့ကမ္ဘာကုန်သွယ်ရေးအဖွဲ့ WTO ကပြောဆိုလိုက်ပါတယ်။ဒါပေမဲ့ကမ္ဘာလုံးဆိုင်ရာကုန်သွယ်မှုပိုင်းအကြဘက်ကနေအတက်ဘက်ပြန်သွားမှုကလည်းရခင်ခန့်မှန်းချက်ထက်တော်တော်လေးအားနည်းနေလိမ့်မယ်ဆိုပြီး WTO ကပြောပါတယ်။2020မှာကမ္ဘာလုံးဆိုင်ရာကုန်စည်ကုန်သွယ်မှုပမာဏဟာ 9.2 ခန့်လုံးကျဆင်းမယ်လို့ WTO ကအခုခန့်မှန်းပါတယ်။အဲ့နောက်2021မှာတော့ 9.2 ခန့်လုံးနဲ့ပြန်တက်ပါလိမ့်မယ်။ဒီတော့ကုန်သွယ်မှုဟာကတ်ရောဂါမတိုင်မီတွားခဲ့တဲ့တိုးတက်မှုအတိုင်းအတာတွေအောက်မှာကောင်းကောင်းကြီးကိုရောက်နေပါလိမ့်မယ်လို့ WTO ရဲ့ဒုတိယညွှန်ကြားရေးမှူးချုပ်ရှောင်ကျွမ်ကြီးကပြောပါရယ်။ဒုတိယ3လပတ်မှာမှတ်တမ်းတင်ထားခဲ့တဲ့ကမ္ဘာလုံးဆိုင်ရာကုန်စည်ကုန်သွယ်မှုပိုင်းကျဆင်းမှုကတော့ 14.3 ခန့်လုံးဖြစ်ပါရယ်။ဒါကတော့2005ခုနှစ်နောက်ပိုင်းကျွန်တော်တို့ရဲ့အချိန်ကာလတွေထဲမှာ3လပတ်တွေကြာနိုင်ရှင်ရမှာအကြီးဆုံးကျဆင်းမှုဖြစ်ပါတယ်။ဒီတော့ဒါကကုန်သွယ်မှုမှာတော်တော်လေးသိသာပြတ်သားတဲ့ကျဆင်းမှုတစ်ခုဖြစ်ခဲ့ပါတယ်လို့ WTO ရဲ့အကြီးတန်းစီးပွားရေးပညာရှင်ကိုမန်နီးကပြောပါတယ်။မျော်မှန်းထားတာထက်ပိုမိုသေးငယ်တဲ့ကျဆင်းမှုတစ်ခုကြောင့်ကျွန်တော်တို့ဟာကုန်သွယ်မှုနဲ့ပတ်သက်လို့အကောင်းမြင်စိတ်ထားနိုင်မယ့်အကြောင်းရင်းတစ်ခုရှိတယ်လို့ကျွန်တော်တို့တွေးနိုင်ပေမဲ့လည်းစောင်းဦးနဲ့စောင်းရာသီမှာလည်းမတိချာမြေယာမှုတွေအများကြီးရှိနိုင်ပါတယ်။အာရှပုဂ္ဂိုလ်တွေကတော့အားကောင်းထားခဲ့ပါတယ်။ဒါပေမဲ့အဲ့ဒီပို့ကုန်တွေရဲ့အားကောင်းမှုကိုဆက်ထိန်းထားနိုင်ဖို့အတွက်ဆိုရင်ခင်ဗျားတို့အနေနဲ့ American နဲ့ EU လိုမျိုးတွင်းကုန်တွင်းတဲ့နိုင်ငံတွေစီကအားကောင်းတဲ့ဝယ်လိုအားလိုပါတယ်။ဒါပေမဲ့ virus ကူးစက်မှုပြန်တက်လာပြီးအစိုးရတွေအနေနဲ့အားပြေပဏာရေးထောက်ကူမှုတွေဆက်လုပ်နိုင်တာမျိုးမရှိဘူးဆိုရင်စားသုံးမှုဝယ်လိုအားဘယ်လိုပဲပုံဆက်လက်အားကောင်းနိုင်မလဲဆိုတာနဲ့ပတ်သက်လို့ကျွန်တော်တို့လည်းမသိပါဘူးလို့ WTO ရဲ့စီးပွားရေးပညာရှင်အကြီးအကဲ Robert Kuman ကပြောသွားပါတယ်။